要不ကျွန်တော်အဲချောလာရပါနဲ့နဲ့ပေးတရားများကြီးတယ်ဟုတ်ပါချောလာတာမျိုးတော့မဟုတ်ဘူးတော့เนาะမျက်နာကဟိုဘယ်လိုခေါ်မလဲအာပြန်ပြီးတော့ဟိုလက်ဆက်သွားတဲ့အနေအထားတစ်ခုဖြစ်သွားတယ်လို့ကျွန်တော်မြင်တာလေဟိုပေါ့ခွဲစိတ်ထားတဲ့ကျွန်တော်ဘယ်လိုခေါ်မလဲဂျူးဆိုင်ထင်းသိမ်းတာကရခိုင်နှုန်းပုံများတယ်ကျွန်တော်ငကူရဆိုကျွန်တော် PPT နေနေရဲ့အာဒါကတော့ခီးအများကြီးတွားတယ်ခီးကြီးကျွန်တော် right on မြင်ပါတယ်တွားလို့ရှိလို့ရှိရင်လည်းကျွန်တော်ဘာမှဟိုစကင်ကဲဘာမှမလုပ်ဘူးကျွန်တော်လည်း PPTD နေတာများတယ်နောက်ပြီးစိတ်လေးအရင်တောက်တယ်ဟိုအဲ့တော့အကြောင်းလာကြီးတိုက်ဆိုင်သွားတော့ဒီ result ဖြစ်လာတာပေါ့နော်ကျွန်တော်စိတ်လေးဖြတ်လိုက်တဲ့အချိန်ကျွန်တော်နောက်ပြီးတော့ဟို diet မလုပ်တော့ဘူး diet လုပ်လို့ရှိရင်လူကအသွေးအသားကြီးခန်းချောက်တယ်ဟို skin ကြီးခန်းတယ်ဟိုအရင်မကြည့်ဘူးပေါ့နော်ချောက်တယ်အဲ့တော့ကျွန်တော်ဟိုဟာဒါရိုက်လည်းမလုပ်တော့ဘူးစိတ်လေးလည်းမတောက်တော့ဘူးအာပြီးတော့အစာရည်ပြန်စားတယ်အဟာရတွေမြည်ဝဲတယ်အာပြီးတော့ skin care ကိုသေချာလေးလုပ်တယ်အာပြီးတော့ကျွန်တော်ဟိုဇက်ကတော့အဲ့ဟိုပြတ်ဇက်ကရင်းနဲ့ကြိုးထားနှကောင်းယူလေးကိုကျွန်တော်ပြန်တဲလိုက်တယ်ဒါပဲဟုတ်ကဲ့ပါဘူးပြောပြပါအောင်နော်အာအဲ့ဒါတော့ထင်ပါပါပြကျွန်တော်လည်းတယောက်ချင်းစီလည်းမရှင်းပြနိုင်ဘူးလေဟိုလွတ်လွတ်လပ်လပ်ထင်လို့ရပါတယ်ဘာလို့ဆိုတော့ဟိုသူတို့ဟိုထင်သူလဲဒီခေတ်ကြီးကလွယ်ကူနေတာဘောနော်ဘာလို့ဆိုတော့လာကျင်တဲ့လူတိုင်းကအကုန်လုံးလှုပ်လို့ရနေတာလိလဲတကယ်မှဖြစ်နေဆိုတော့ပြဿနာမဖြစ်ဘူးကျွန်တော်လည်းအခုတောင်မခွဲနောက်လည်းခွဲရင်ခွဲမှာပေါ့ကျွန်တော်လည်းအားမခံနိုင်ဘူးလေအာနောက်လည်းဥပမာကျွန်တော်အခုဟိုနောက်ငါအသက်50 60မှာတငယ်ပြန်လို့ကျွန်တော်လာကျင်တယ်ကျွန်တော်ခွဲရင်ခွဲမှာအဲကျွန်တော်လည်းအမောရဒါကိုဘာလို့ခေါ်မလဲကိုခံစနေကိုပါပဲကိုလာကျင်ကိုပြင်မှာပါပဲဒါပါပဲဒီအားလေးဟိုဟာပြန်တက်ထားပဲကျွန်တော်ငကူကအထူးဟိုပေါ့ပြတ်သက်တယ်မှာနှာခေါင်းကအထူးခံပြီးကြိုးတာတော့လေအောက်ထဲကျော်နေတာပြန်ဆွတ်တင်တာတကဘာလုံးနဲ့လုံနေကြတာဗျာတဲ့လားဟိုလေဟိုအရင်ဘူဆန်မှာဆိုတော့ဘူဆန်ပါတယ်ဆိုတော့အမေရိကတို့ကျွန်တော်ယူရိုပတို့ကဟိုအနုပညာသမားတွေလည်းလုံနေကြဟိုအရင်ကြီးလုံတာမဟုတ်ဘူးသူတို့စီမှာဆိုရင်ဟိုဘယ်လိုခေါ်မလဲအဲ့လိုမျိုးဘိုတောက်စ်တိုးတာတို့ဖီလာပီးတာတို့ကသူတို့က easy going မှာသူတို့လုံနေစေးတောက်တာတို့ကတော့လုံနေကြပဲအော်ဒီအရှာမှာဆိုကိုရီးယားတွေဆိုအစိုးဆုံးပဲဟိုထိုင်းနေလည်းလောက်တာပဲထိုင်းမင်းသားမင်းသမီးတွေဆိုရင်လည်းအများကြီးပဲလောက်ကြတာပဲဆိုတော့လေဒါဒီခေတ်မှာဒီလိုအခြေအနေကဟိုတိတ်ပြီးတော့ဟိုထူးဆန်းသောအရာတော့မဟုတ်ဘူးဘာလို့လဲဆိုတော့နုမြတ်သမားဆိုတာဒီမျက်နာလေးဒီတထွာပက်လေလောက်နဲ့ပေးသက်ကိုဖြောပြင်းနေကြရတာ哦အဲ့တော့သူတို့မျက်နာမှာဟိုမင်းရိုးတာတွေရှိလာမယ်အစင်မပြေတဲ့ skin ပုံစံတွေဖြစ်လာမယ်ဆိုတော့ပြုပြင်ကြရမှာပဲလေဒါအနုမြတ်သမားမဟုတ်ပါဘူးဟိုတာကျင်တဲ့လူလည်းလုံနေကြတဲ့ကိစ္စဆိုတော့တိတ်တော့မထူးဆန်းပါဘူး။